ဖေဖော်ဝါရီလ12ရက်နေ့မှာမန္တလေးတိုင်းဒေသကြီးမန္တလေးမြို့မြဝတီကျောင်းတိုင်းမှာမြောက်ပိုင်း ABSD ရဲ့ကျောင်းသားများဖွဲ့မှ Tomorrow Performance အမည်နဲ့တရုတ်ဖော်ပြခွက်ကိုမနက်9:00ခွဲခန့်ကစတင်ပြုလုပ်ခဲ့ပါတယ်။မြောက်ပိုင်း ABSD ရဲ့ကျောင်းသားတက်မှဖြစ်ပွားခဲ့တဲ့အခြေအနေဖြစ်စဉ်စိတ်ခံစားမှုတွေကိုပကြီးစရာစုမြင့်သိန်းကတရုတ်ဖော်ပြသခဲ့တာဖြစ်ပါတယ်။မနေ့ကအင်ဂျင်နီယာဆင်ပါတယ်ကျွန်တော်ပြကုန်လေးပြလို့ရပါတယ်အခုကကျွန်တော်ပေါ်ဖော်မန့်စ်ပြရပါတယ်ဒါကျွန်တော်နာမည်ကတော့ Tomorrow လို့အမည်ရတဲ့ဟာဖြစ်ပါတယ်ကျွန်တော်မြောက်ပိုင်းကိစ္စတွေကိုအကုန်လုံးပြီးွားကြတဲ့ကျောင်းသားအားလုံးကိုအကုန်ပြတဲ့နေလဲကျွန်တော်ပြသပါမယ်ငါကပြားလေးတော့မင်းထင်ကိုနာမည်လေးမိတ်ဆက်ပြလိုက်ပါဦးစူးမြင့်သိန်းပါပုံမှန်လေးကြီးထားပါတယ်ကျွန်တော်ဟုတ်ကဲ့စူးမြင့်သိန်းကိုစူးမြင့်သိန်းဟုတ်ကဲ့ဒီတရုတ်ဖော်ခန်းနာကိုမြောက်ပိုင်းဒေသမှာပါဝင်ပတ်သက်ခဲ့တဲ့ကျောင်းသားတွေစိတ်ပါဝင်စားသူတွေနဲ့နိုင်ငံရေးကျင်းသားဟောင်းတွေတက်ရောက်ခဲ့ပါတယ်ဒီဘယ်ဖြစ်နေလဲကွာကျွန်တော်ကအဲ့ဒါလိုကြောင်းဆိုတော့ကြားလိုက်တဲ့အချိန်တရုတ်ဖော်ပြောက်ခွက်ကိုတော့မနက်9:00ခွဲကနေစတင်ခဲ့တာဖြစ်ပြီးမနက်10:00 10မိနစ်ခန့်မှာပြီးဆုံးခဲ့ပါတယ်တဆက်ထဲမှာပဲကြာဆုံးသွားတဲ့ ABSD ရဲ့ကျောင်းသားရဲဘော်တွေအတွက်ရည်စူးပြီးမနက်10နာရီခွဲမှာတော့တန်ဃာတော်အရှင်သူမြတ်တွေကိုနေစွန်းစက္ကပ်လှူဒန်းခဲ့ပါတယ်ရှင်မာဘီရဲ့အတွက်ဆင်းရဲဒုက္ခဆင်းရဲဒုက္ခအဖုံဖုံမှာအဖုံဖုံမှာလွန်ရောက်လွန်ရောက်အောင်တဆုဂျူပန်တဆုဂျူပန်ဆောင်ရဲသွားတော့ဆောင်ရဲသွားတော့ရောက်ပိုင်းရောက်ပိုင်းအာသာနီများအားအာသာနီများအားဤစုကြရဲ့ဤစုကြရဲ့ဘုတော်ကျော်ဘုတော်အောင်ကျော်ဆောင်တော့ဆောင်တော့ရောက်ပိုင်းရောက်ပိုင်းကျောင်းသားကျောင်းသားအာသာနီများအားအာသာနီများအားဤစုကြရဲ့ဤစုကြရဲ့ဘုရားရှိခိုးဘုရားရှိသောတဏ္ဍာရောရှင်မြတ်တို့ဟာရှင်မြတ်တို့ဟာဘုညေတော့